မင်္ဂလာပါခင်ဗျာ BBC ရဲ့နိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်မောင်စေရပါအီရန်ဒေါ်လာ140ပြည့်ခဲ့ပါပြီဒါပေမဲ့အမေရိကန်ရဲ့ဆက်ဆံရေးကတော့တင်းမာမှုတွေရှိနေစေဖြစ်သလိုအမေရိကန်ကလည်းအီရန်ကိုစောင့်ကြည့်ဖို့အင်ဒီဂျင်အီရတ်မှာတပ်တွေဆက်ချထားမယ်လို့ဆိုပါတယ်1989ခုနှစ်တုန်းကအာဖဂန်နစ္စတန်ကနေဆိုဗီယက်တပ်တွေပြန်ယူသိမ်းခဲ့ပြီးသူတို့မှားယွင်းခဲ့တယ်လို့ပြောခဲ့ပေမဲ့အခုရုရှားပါလီမန်ကဒါတွေကိုတကြော့ပြန်အကောင်းပြောဖို့ကြိုးစားနေပါတယ်ကာဗွန်ထုတ်လုပ်မှုတွေရှော့ချပေးနိုင်မဲ့ဓာတ်အဘိစက်ရုံတရုံအကြောင်းကိုလည်းရှုစားဖို့ရှိပါတယ်ခင်ဗျာအီရန်နိုင်ငံကတဟီရန်မြို့တော်မှာဒေါ်လာ140ပြည့်ထိမ့်မှတ်ဖြစ်သမ္မတကမေကုံးပြောကြားခဲ့ရမှာလူထောင်ပေါင်းများစွာစုဝေးတက်ရောက်ခဲ့ပါတယ်။အဲဒီဒေါ်လာရဲ့အကျိုးဆက်တွေကခုရက်ထိရှိနေစေဖြစ်သလိုအီရတ်တောင်ပိုင်းကရှီယာတပ်တွေဟာလည်းအီရန်နဲ့ပူပြီးနှိစက်လာနေပါတယ်။အမေရိကန်သမ္မတထရမ့်ကလည်းအီရန်ကိုစောင့်ကြည့်ဖို့အီရတ်ကိုတပ်တွေလွှတ်ချင်တဲ့အကြောင်းပြောပါတယ်။အဲဒါကြောင့်ဒီနိုင်ငံကြားတင်းမာမှုမှာအီရတ်ကကြားညံ့မှာကိုအီရတ်ပြည်သူတွေကအစိုးရနေကြပါတယ်။ကိုဗိုးမီယာပြောပြမှာပါ။ကာဝလာမြို့ဟာရှီယာမွတ်စလင်တွေအထွတ်မြတ်အထားဆုံးနေရာတစ်ခုပါ။တန်းနဲ့ချီတဲ့ရှီယာဖျားဘူးတွေဒီကိုနှစ်တိုင်းလာကြပါတယ်အထူးသဖြင့်အီရန်ကလူတွေအတော်များပါတယ်ပြီးခဲ့တဲ့အနှစ်40ကာလကိုကြည့်ရင်ဒီဒေသတွင်းမှာအီရန်ဟာအခုလောက်ဘယ်တော့မှဩဇာမကြီးခဲ့ပါဘူးဒါကအမေရိကန်နဲ့သူ့မဟာမိတ်တွေကိုစိုးရိမ်မှုဖြစ်စေပါတယ်အီရန်မှာအီရန်ရဲ့ဩဇာတည်ရောက်မှုကိုအမေရိကန်ကပြောတဲ့အခါဒီလက်နက်ကင်တပ်သားတွေကိုရည်ညွှန်းတာပါအီရန်ကရှီယာလက်နက်ကင်တွေဟာအင်အားတသိန်းလောက်ရှိပါတယ်သူတို့နယ်မြေကို IS ဖွဲ့တဲ့ပါမသွားအောင်ရည်ရွယ်ချက်နဲ့အားလုံးကလက်နက်ကင်တိုက်ပွဲတွေဝင်လာကြတာပါအခုတော့ဒီလက်နက်ကင်တွေကိုအီရန်ရဲ့အစွဲဘွားဖြစ်အမေရိကန်ကယူဆလာပါတယ်အမေရိကန်လက်ထက်တက်ကျ ila အရဒ်အီရာကီလမူရာကဘတ်အီရန်အီရန်ကိုစောင့်ကြည့်ဖို့အတွက်အမေရိကန်ကအီရတ်မှာလာပြီးတက်ဆွဲထားစရာမလိုပါဘူးသူတို့မှာစောင့်ကြည့်လို့ရတဲ့အဆင့်မြင့်နည်းပညာနဲ့ဂျိုလူတွေရှိပါတယ်အီရန်အကြောင်းသူတို့အားလုံးသိပါတယ် Are you worried about a potential ဒီရှိရတဲ့ဒါရီနဲ့အမေရိကန်တပ်တွေတိုက်ပွဲဖြစ်လာမှာကိုစိုးရိမ်သလားလို့မေးတော့المسؤولين في الاداره الامريكيه ايرات هما တိုက်ပွဲတွေဖြစ်လာပြီဆိုရင်တော့ ايرات တွေတင်သေးချင်မှာမဟုတ်ပါဘူး ايرات ကိုဝင်ကျူးကျော်ပြီးနောက်ပိုင်း American စစ်သား 4,000 ကျော်တေဆုံးခဲ့ပါတယ် American တွေကိုကျွန်တော်ပြောချင်တာကတော့ American တွေရဲ့အသက်တွေလည်းတန်ဖိုးမနေဘူးဆိုတာပါပဲ American ရဲ့စွမ်းအားတွေကိုကျွန်တော်တို့မရှင်းနိုင်ပေမဲ့သူတို့တွေထိခိုက်အောင်လည်းကျွန်တော်တို့လုပ်နိုင်ပါတယ်ရှီယာတွေကလည်းတိုက်ပွဲဖြစ်ရင်ထိခိုက်နိုင်မှုအခြေအနေကိုသိနေပါတယ်အစွန်းရောက်ဆွန်နီမွတ်စလင်တွေနဲ့ဖွဲ့ထားတဲ့ IS နဲ့တိုက်တဲ့စစ်ပွဲမှာရှီယာလက်နက်ကင် 3,000 လောက်တေဆုံးခဲ့ပါတယ်။ဒီတပ်သားတွေအတွက်တော့သူတို့မိသားစုတွေနဲ့သူတို့ဘာသာကိုကာကွယ်ဖို့အသက်ပေးသွားတာပါ။မင်းရဲ့ဗလမီယာတင်ဟာတခလက်ဒဝါရှ်သူတို့ကမတိုင်ရင်ရှီယာနယ်မြေတွေက IS လက်ထဲပါသွားလောက်ပြီလို့ဒီတပ်သားကပြောပါတယ်။ဒါပေမဲ့အခုခါအီရတ်တွေစိုးရိမ်နေတာကအမေရိကန်နဲ့အီရန်ကြားတင်းမာမှုမှာသူတို့နိုင်ငံမှာကြားညက်ပြီးဒီပဋိပက္ခတွေပါလာမှာကိုပဲဖြစ်ပါတယ်ခင်ဗျာ။ကျွန်တော်မိုးမြင်ပါခုလိုနိုင်ငံတကာသတင်းတွေကိုဆက်ပြီးရှုစားရပါခင်ဗျာတရုတ်ပြည်ကဝီဂါမွတ်စလင်တွေကအဆိုတော်တူဟာထိမ့်သိမ်းခံရစဉ်မှာသေဆုံးသွားခဲ့တယ်ဆိုတာကိုတရုတ်ကညင်းဆိုလိုက်ပါတယ်နိုင်ငံပိုင်မီဒီယာကအဲ့ဒီအဗ်ဒူရာဟမ်ဟဲရစ်ကျမ်းကျမ်းပါပါရှိနေတဲ့ဗီဒီယိုကိုထုတ်ပြန်လိုက်ပါတယ်တူရကီကဒီဆိုတော်သေဆုံးတာဟာလူခွေချိုးပေါက်မှုတွေရှိနေတာကိုပြနေတာဖြစ်တယ်လို့ပြောခဲ့တဲ့နောက်မှာအခုလိုပြန်ထုတ်ပြန်လိုက်တာပဲဖြစ်ပါတယ်အမေရိကန်ရဲ့တရုတ်ကြားကကုန်သွယ်ရေးမကျေလည်မှုတွေကိုဖြေရှင်းဖို့အတွက်ဆွေးနွေးဖို့အမေရိကန်ကိုယ်စားလှယ်တွေဘေကျင်းမှာရောက်ရှိနေပါတယ်။အမေရိကန်ကတရုတ်သွင်းကုန်တွေအပေါ်ပြထန်းထားတဲ့အခွန်နှုန်းထားတွေတိုးလာမဲ့မတ်လ၁ရက်နေ့မတိုင်ခင်မှာသဘောတူညီချက်တစ်ခုရဖို့အတွက်စ조사ဆွေးနွေးနေကြတာဖြစ်ပါတယ်။သဘောတူညီမှုမရရင်ကုန်သွယ်ရေးစစ်ပွဲပြန်ဆလာပြီးစီးပွားရေးတွေနှိမ့်ခွေကျဆင်းလာပါကိုစိုးရိမ်မှုတွေလည်းတကြော့ပြန်ဖြစ်လာနေပါတယ်။ရုရှားရုပ်ရှင်ထူးချွန်စုဖြစ်တဲ့ BAFTA ဆုပေးပွဲမှာတော့ဆက်ရှိရာစုနဲ့ကအဖြစ်ပြက်တွေကိုအခြေခံရိုက်ကူးထားတဲ့ The Favorite ကထူးခြားကောင်းမွန်တဲ့ရုပ်ရှင်ဆုနဲ့အကောင်းဆုံးမျိုးသမီးဆက်ဆောင်ဆုတွေအပါအဝင်ဆုပေါင်း9ဆုကိုရသွားခဲ့ပါတယ်။ဒါပေမဲ့အကောင်းဆုံးရုပ်ရှင်ဆုကိုတော့ Roman ရုပ်ရှင်ကရရှိသွားပါတယ်။ Bohemian Rhapsody ဆက်ကမှ Freddie Mercury ဖြစ်ပြီးပြင်ဆင်သရုပ်ဆောင်နိုင်ခဲ့တဲ့ Rami Malek ကလည်းအကောင်းဆုံးမေးသားဆုကိုရရှိခဲ့ပါတယ်။ထိုင်းနိုင်ငံမှာထိမ့်သိမ်းထားခဲ့တဲ့ဘာရင်းဘောလုံးသမားကိုဘာရင်းကပြန်ပို့ပေးဖို့တောင်းဆိုတာကိုရုတ်သိမ်းခဲ့တဲ့နောက်မှာပြန်လွှတ်ပေးလိုက်ပြီဖြစ်ပါတယ်။ Hakim El Arabi ဟာထိုင်းကနေဩစတြေးလျကိုသွားမယ်လို့ခန့်မှန်းထားကြပါတယ်။25နှစ်ပြည့်ဘာရင်းဘောလုံးသမားကိုဩစတြေးလျကဒုက္ခသည်ဖြစ်ခလုံးခွင့်ပေးခဲ့တာဖြစ်ပေမဲ့သူထိုင်းကိုပြည်ရည်စံခီးသွားစင်မှာအပန်းခံခဲ့ရတာဖြစ်ပါတယ်။
အာဖဂန်နစ္စတန်တဲကဆိုဗီယက်တပ်တွေရုပ်သိမ်းသွားခဲ့တာနှစ်30ပြည့်ခဲ့ပြီးတဲ့နောက်မှာအဲ့ဒုံကကျူးကျော်မှုနဲ့ပတ်သက်လို့တရားမျှတမှုရှိကြောင်းရုရှားပါလီမန်မှာဆုံးဖြတ်ဖို့အတွက်ပြင်ဆင်နေကြပါတယ်။ဒါဟာရုရှားရဲ့ရင်ဆောင်ရွက်ချက်တွေကိုအကောင်းမြင်ဖို့လုပ်နေတဲ့အထက်ကစ조사လာမှုတွေကတခုလည်းဖြစ်ပါတယ်။ဒါပေမဲ့လည်းဒီအာဖဂန်စစ်ကိုလူတိုင်းကအကောင်းမြင်တာမျိုးတော့မရှိပါဘူး။ကိုအောင်သွေးကပြောပြမှာပါ။ရိုက်ဇာလက်ဆန်တော့တယောက်ဒီကိုလာတဲ့အချိန်တိုင်းအတိတ်ကအဖြစ်ပြက်တွေကအစ်စ်တွေလိုပဲခံစားနေရပါတယ်သူ့ရဲ့တားဟာလွန်ခဲ့တဲ့32နှစ်အာဖဂန်နစ္စတန်ကိုဆိုဗီယက်ကတိမ့်ပိုက်ဖို့ကြိုးစားတဲ့စစ်ပွဲမှာအသက်ဆုံးရှုံးခဲ့ရပါတယ်အဲ့ဒီချိန်လုံးကအသက်20ပဲရှိသေးတဲ့ဘက်စလက်ကိုသူ့မိကရန်ကိုတတိယနေတာပါတိုက်ပွဲမှာအသက်ပေးခဲ့ရတဲ့ဘက်စလက်ကိုဆိုဗီယက်ပြောင်စုရဲ့သူရဲကောင်းဖြစ်ဂုဏ်ပြုထားပါတယ်အာတော့စတွန်ဂျီရိုရိုက်ဇာကတော့သူရဲကောင်းဘွဲ့ကိုမလိုချင်ဘူးသူ့သားကိုပဲလိုချင်တယ်လို့ပြောပါတယ်ဘက်စလက်ကိုမြဲမှတ်ရနေဘူးရွာကသူ့မိသားစုအိမ်ကိုပြလိုက်ဖြစ်ပြောင်းထားပါတယ်အဲ့ဒီမှာသူ့သားနဲ့ပတ်သက်တဲ့ပစ္စည်းတွေကိုအများကြီးခင်းကျင်းပြသထားပါတယ်သူ့အစ်တဲ့အရာကိုလည်းသူ့တက်ရှင်နှုံးကလို့ဆက်ခင်းထားပါတယ်ဒါကတော့သူ့သဘောကျတဲ့ရေခဲပြင်စကိတ်စီးဖက်နှက်ပါZdravstvuyte, dragi papa ma. ပြီးတော့ဒါကသူ့မိသားစုကိုနှစ်သစ်ဆူတောင်းပို့သထားတဲ့အာဖဂန်နစ္စတန်ကနေသူနောက်ဆုံးရေးခဲ့တဲ့စာပါ။ကျမတို့တပ်တွေကိုသူတို့ကအဲ့ဒီမလွတ်တင်ဘူးလေ။အဲ့ဒီကိုမသွားရရင်ဘာမှဖြစ်မှာမဟုတ်ဘူး။အခုကျမတို့ရဲ့လူငယ်15,000အသက်ပေးခဲ့ကြရတာစဉ်းစားကြည့်ပါဦး။အတော်ဆုံးလူငယ်15,000လေ။ Adbornh. Islamic dollar ရေးဖြစ်လာမှာနဲ့အမေရိကန်ရဲ့ဩဇာတက်ရောက်လာမှာကိုစိုးရိမ်တာကြောင့်ရုရှားကအာဖဂန်နစ္စတန်ကိုသူ့တပ်ဖွဲ့တွေကိုဆင်လွတ်ခဲ့တာပါအဲ့ဒီစစ်ပွဲကဆိုဗီယက်ပြည်ထောင်စုအတွက် BNN လို့စစ်ပွဲတစ်ခုဖြစ်ခဲ့ပါတယ်1989မှာတော့ဆိုဗီယက်ကသူ့တပ်တွေကိုပြန်ယူသိမ်းခဲ့ပါတယ်ဆိုဗီယက်လွှတ်တော်ကလည်းအာဖဂန်ကိုကျူးကျော်ခဲ့တဲ့ဆုံးဖြတ်ချက်ကိုရှုံချပစ်တင်ခဲ့ပါတယ်ဒါပေမဲ့လက်ရှိရုရှားလွှတ်တော်မှာတော့အမတ်တွေကအာဖဂန်ကိုဆိုဗီယက်ကတင်ပိုက်ခဲ့တာနဲ့ပတ်သက်ပြီးပြန်လဲတုံးတက်တဲ့ဆုံးဖြတ်ချက်တစ်ခုချဖို့ပြင်နေပါတယ်ဒီစီဇန်ကအတိတ်ကာလတုန်းကရုရှားရဲ့လှုပ်ရက်အမှားတွေကြောင့်ကြာဆင်းခဲ့ရတဲ့မျိုးချစ်စိတ်ကိုမြှင့်တင်ပေးမယ်တမရပူတင်ရဲ့အစီအစဉ်တစ်ခုဖြစ်ပါတယ် Historia Unique Tony Peri ကျွန်တော်တို့ကတမိုင်းကိုအစ်စ်ပြန်ရေးနေတာမဟုတ်ဘူးဒီကိစ္စကိုမှန်ပြန်ပြီးအကဲဖြတ်နေတာပါဒါကြောင့်ဒီကိစ္စကနေကျွန်တော်တို့စစ်သားတွေတိုင်းပြည်အတွက်အာဖဂန်နစ္စတန်မှာအသက်ပေးတာဝန်ထမ်းဆောင်ခဲ့ရတာကိုဒီကနေ့လူငယ်တွေနားလည်လာလိမ့်မယ်ရုရှားဟာအတိတ်ကာလကိုပြန်တုံးတက်တာကနေတိုင်းပြည်ဂုံတိတ်ခါနဲ့မျိုးချစ်စိတ်တွေပိုတက်လာအောင်လုပ်နေတာပါဒီလိုလုပ်နေတာတွေကရိုက်ဇာလက်စန်တော့ကိုစိတ်သက်သာရအနှဲငယ်ရစေပါတယ်ဒါပေမဲ့ဒီလိုတမိုင်းကြောင်းတွေပြန်လည်နေတဲ့ကိစ္စကသူ့စီကိုသူ့သားပြန်ရောက်လာနိုင်အောင်တော့လုပ်နိုင်တော့မှာမဟုတ်ဘူးဆိုတာကတော့တေးကြနေပါတယ်ကျွန်တော်အောင်သွန်ပါUK က Drexel လျှက်စစ်တာအထုတ်ဆက်ယုံဟာဥရောပမှာတော့လျှက်စစ်တာကိုထုတ်ပေးနိုင်ုံမကပဲယာစီဥတုပြောင်းလဲမှုကိုပါနောက်ပြန်လှည့်ပေးနိုင်တော့မယ်ပထမဆုံးဆက်ယုံတရုံဖြစ်ပါတယ်သူတို့ကသစ်သားအစလေးတွေကိုမိလောင်ကျွမ်းစေပြီးထွက်လာတဲ့ carbon dioxide ကိုခွဲထုတ်ယူဖို့လုပ်နေကြတာဖြစ်ပါတယ်ဥပမာပြောပြမှာပါတပိနေရဲ့ကျေးဇူးလူသားတွေအပေါ်မှာအများကြီးရှိနေပါတယ်ဘာကြောင့်လဲဆိုတော့ကဘာကြီးပူနွေးမှုကိုဖြစ်စေတဲ့ carbon dioxide ဓာတ်ငွေ့အတော်များများကိုတပိနေကစုပ်ယူထားလို့ဖြစ်ပါတယ်ဒီ Yorkshire ဒေသက UK ရဲ့အကြီးဆုံးဓာတ်ပိစက်ရုံ Drexel ကြောင့်မိသည်အစာတစ်သားကိုအစာလိုသုံးဆွဲပြီးလျှက်စစ်ဓာတ်ထုတ်ယူနေပါတယ်တစ်သားလုံးလေးတွေကိုမိရှုပ်ပြီးလျှက်စစ်ဓာတ်ထုတ်ယူရမှာတပိဘွားကစုပ်ယူထားတဲ့ carbon dioxide ဓာတ်တွေပြန်ထွက်လာခဲ့ပါတယ်ဒါကိုကောင်မွန်ထုတ်တာနဲ့ဆွေယူတာညီများတဲ့အခြေအနေလို့ခေါ်ကြပါတယ်။အဲ့ဒီဆက်ယုံကနောက်တစ်ဆင့်အနေနဲ့တစ်တီမီရှုလို့ထွက်လာတဲ့မိခိုးတွေတဲကနေကောင်မွန်တိုင်းအောက်ဆိုက်တန်းငွေတွေကိုခွဲထုတ်ယူဖို့လုပ်နေပါတယ်။ခေါင်းလည်းထွက်တဲ့မိခိုးတွေကိုဒီပိုက်တွေကတစ်ဆင့်လောင်ကန်တွေထဲမှာဓာတုနီးနဲ့ကောင်မွန်တိုင်းအောက်ဆိုက်ကိုခွဲထုတ်ယူပါတယ်။ဒီနောက်ရလာတဲ့ကောင်မွန်တိုင်းအောက်ဆိုက်ကိုဆက်ယုံတွေမှာသုံးဖို့ရောင်းချမှာဖြစ်ပါတယ်။ဒီလိုကောင်မွန်တိုင်းအောက်ဆိုက်ပြန်ထုတ်ယူတာဟာတကယ်အပြောင်းလဲကြီးတရဖြစ်ပါတယ် So actually becoming a carbon dioxide ထုတ်လုပ်မှုလုံးဝမရှိတော့တဲ့ဆက်ယုံတစ်ခုဖြစ်လာရင်ကဘာကြီးပုံနှိမ်မှုတက်မှတ်ချက်ကိုပြည့်မီလာနိုင်ပြီးအပူချိန်ကိုထိန်းထားနိုင်မှာဖြစ်လို့တိတ်ကိုအေးပါပါတယ်ဒီတော့ဒီထုတ်ယူထားတဲ့ carbon dioxide တွေကိုဘာလုပ်မလဲအနည်းဝန်းကျင်က lease မြို့မှာရှိတဲ့ဒီဆက်ယုံက carbon dioxide ကိုဝယ်ယူပြီးသူတို့ဆက်ယုံကထွက်တဲ့ပြားတွေနဲ့ရောပါတယ်အဲ့ဒီအခါမှာဓာတ်ပြုမှုတွေနဲ့ထုံးကြောက်တုံးလေးတွေဖြစ်လာပြီး
အဲ့ဒီကနေတဆင်းဆောက်လုပ်ရေးတုံးကွန်ကရစ်တုံးတွေအဖြစ်ထုတ်လုပ်ပါတယ်။ဒါပေမဲ့ဘလောက်အတိုင်းအတာနဲ့လုံးနိုင်မလဲဆိုတာကပြဿနာပါ။ကမ္ဘာဆွေးရင်ပြဿနာတွေကိုဖြေရှင်းဖို့အတွက်မီးရှို့ရမယ့်အစ်ပမာဏရဖို့အိန္ဒိယနိုင်ငံ3ဆလောက်ရှိတဲ့တစ်တော်တွေလိုတယ်လို့လစ်လာမှုတစ်ခုကဖော်ပြပါတယ်။ဒီတော့ပတ်ဝန်းကျင်ထိခိုက်မှုကိုစဉ်းစားသာကြည့်ကြပါတော့။When wood is burnt, you take carbon that's been stored in forests. တက်တွေကိုမီးရှို့လို့ထွက်လာတဲ့ကာဗွန်ဟာတက်တော်တွေဆယ်စုနှစ်ဒါမှမဟုတ်နှစ်ရာနဲ့ချီစုပ်ယူထားတဲ့ကာဗွန်တွေဖြစ်ပါတယ်။ခုတ်လဲပြီးရင်နောက်တက်တော်တွေပြိုးထောင်ဖို့ဆယ်စုနှစ်နဲ့ချီပြီးအချိန်ယူရမှာပါ။ရာသီဥတုကောင်းဖို့ကတက်တော်တွေအပေါ်အများကြီးမူတည်ပါတယ်။ဒီတော့တက်တော်တွေအများကြီးပိုလိုပါတယ်။ဒရက်ဆာယုံကတော့လောလောဆယ်မီးရှို့ဖို့တက်တွေအများကြီးရှိတယ်လို့ပြောပါတယ်။သူတို့ရဲ့ကံဝန်တိုင်းအောက်ဆိုက်ခွဲထုတ်ယူတဲ့စမ်းသပ်မှုကိုတိုးချက်ပြီးရာသီဥတုတည်ငြိမ်အောင်အထောက်အကူပြုနိုင်နိုင်မယ်လို့သူတို့ကယူဆနေကြပါတယ်ခင်ဗျာကျွန်တော်ဗမောပါကဘာတွင်းမှာတရုတ်နှစ်သက်ကိုချိန်ဆိုမြင်ရလေရှိရကတရုတ်ချင်းသိအကတွေပါအဲ့ဒီအကတွေကမကောင်းတာတွေကိုဖယ်ရှင်းပြီးလတ်လာပတွေကိုစောင့်ကြည့်ပေးနိုင်တယ်လို့လည်းယူဆကြပါတယ်စင်ကာပူမှာလည်းဒီလိုအကတွေကိုမြင်ရလေရှိပြီးသူတို့ရဲ့ဝတ်စုံတွေကိုတော့ပြည်ပကနေမှားတာပုံများလာပါတယ်ဒါပေမဲ့စင်ကာပူမှာခုချိန်ထိဒီချင်းသိကဝတ်စုံဖန်တီးသူလည်းရှိနေပါတယ်သူကတော့ Henry Ng ပါသူပြောတာကိုယူဆရအောင်ပါ當你聽到那個ဘုံနံစီချက်ကိုကြားလိုက်ရတဲ့စိတ်တွေလှုပ်ရှားလာပြီးနှလုံးခုန်လေးမြန်လာစေပါတယ်能够打动你的心据我所知ကျွန်တော်သိရသလောက်အခုချင်းသေးအကဝတ်စုံချုပ်တာဘယ်သူမှမရှိတော့ပါဘူးချင်းသေးကဝတ်စုံကိုရိုးရမပြတ်ထိမ့်သိမ့်ချုပ်လုပ်နေတာကျွန်တော်တယောက်ပဲကျွန်တော်တယ်လို့ထင်ပါတယ်有一个孩子在坚持做了可是当我想要做武士的时候我在ဝတ်စုံချုပ်တဲ့ဆရာကြီး10ယောက်ကျော်ရှိနေပြီသားတယောက်တည်းမှလည်းဆိုင်တွင်အများကြီးရှိနေတဲ့ဒီလုပ်ငန်းကိုလုပ်တင်သလားဆိုပြီးလုပ်ငန်းဆောက်လုပ်ဖို့ဆုံးဖြတ်ခဲ့ခြင်းကတွေးမိခဲ့ပါတယ်2000年的时候就有很多人在ချင်းသေးကဝတ်စုံတွေကို2000ပြည့်နှစ်ဝန်းကျင်မှာတရုတ်နဲ့မလေးရှားနိုင်ငံတွေကနေအများကြီးတင်သွင်းခဲ့ကြပါတယ်ဒါပေမဲ့အချိန်ကြာလာတာနဲ့အမျှဝတ်စုံထုတ်တဲ့သူတွေတဖြည်းဖြည်းနည်းလာခဲ့ပါတယ်制作人就越来越少了ဒီချင်းသေးဝတ်စုံတွေကပြည်ပကတင်သွင်းတာတွေထက်ရေသွေးမြင့်ပြီးတော့တကယ်ကိုထူးခြားလှပါပါလေ။ကျွန်တော်ကလေးတွေကိုတော့ကျွန်တော်ခြေရလိုက်မနှင်းစီချင်ပါဘူး။ရိုးရအစင်သာထင်းသိမ်းမှုလုပ်တယ်ဆိုရင်တော့ကျွန်တော်လက်ခံပါတယ်။ကျွန်တော်လိုတော့အသက်မွေးဝမ်းကြောင်းအနေနဲ့မလုပ်စီချင်ဘူး။စာကိုစူးစမ်းတင်စီချင်တယ်။ဒီခေတ်မှာဒီလုပ်ငန်းမျိုးကလုံသမအများကြီးတုံးရတော့အခက်အခဲတွေအများကြီးရှိပါလေ။ဒါပေမဲ့အစင်လာကိုဆက်ထိမဲ့သူတယောက်ရှာဖို့ကျွန်တော်မျှော်လင့်ထားပါတယ်။တွေ့ရင်တော့သိကောင်းမှာပါပဲ။ကရော့ဗီယက်နမ်ကဗက်ကိုပွဲတော်ကသစ္စာဘောလုံးလူပွဲအကြောင်းပါ၁၇ရာစုတွေကစခဲ့တဲ့ဒီပွဲတော်ဟာစစ်သည်တော်တွေလေ့ကျင့်ဖို့အတွက်ဖြစ်ပါတယ်ဘောလုံးက18ကီလိုတောင်လေးတာဆိုတော့ကန်တင်ဖို့ဝေးလို့သေပြေးဖို့ဆိုတာမလွယ်ပါဘူးဖနွဲနာကတွေ့လင်းရွာမှာကျင်းပလေရှိပြီးလူရွာပေါင်းများစွာလာကြည့်ကြပါတယ်ခုလို BBC ရဲ့ရုပ်သံသတင်းတွေကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးတင်ပါတယ် BBC ပရိသတ်များနဲ့မြန်မာနိုင်ငံသူနိုင်ငံသားများအားလုံးကိုစိတ်နှပြကျမ်းမာရှင်လန်းကြပါစေခင်ဗျာ